င်္ဂလာပါရှင်ကျမတို့ရဲ့ Soccer Fighter YouTube Channel ကနေပြီးတော့ကြိုဆိုပါရစေဒီနေ့မှာတင်ဆက်ပေးသွားမှာလေးကတော့အခမ်းအနားဆုံးစံချိန်မှတ်တမ်းနှစ်ခုနဲ့ United ကိုနှစ်ပွဲဆက်တိုက်နောက်ကောက်ချပြတ်ခဲ့တဲ့ Brighton ဆွဲတဲ့မဲဖြစ်ပါတယ် Brighton ဟာ PK ရဲ့ဆန္ဒလအတွင်းမှာသူတို့ရဲ့နောက်တန်းကစားသမားတွေဖြစ်ကြတဲ့ Van White ကို Arsenal အသင်းစီပေါင်တန်း90 Cucurella ကို Chelsea အသင်းစီပေါင်62တန်း Jan Ban ကို Newcastle အသင်းစီပေါင်55တန်းနဲ့အတူတူရောင်းချခဲ့ပြီးတဲ့နောက်မှာတော့ကွင်းလေကစားသမားပစ်ဆူးမားကိုလည်း Spartan ထံပေါင်25တန်းဝန်းကျင်နဲ့ရောင်းချခဲ့ပါတယ် Brighton လိုအသင်းငယ်လေးတစ်သင်းကတစ်နှစ်တွင်းမှာပေါင်တန်း150ဝန်းကျင်ဖို့အထိကစားသမားရောင်းချပြစ်လိုက်တဲ့ဆိုရင် Premier League လိုနေရာမျိုးကိုရပ်တည်ဖို့ရုန်းကန်ရတော့မယ်လို့ယူဆကောင်းယူဆလို့ရပါတယ်တစ်ဆက်တည်းပြောရမယ်ဆိုရင် Brighton ကိုကလကာနောက်ွယ်ကနေပဲ့ကင်ပေးနေတဲ့အင်္ဂစဒရိုက်တာ Dan Ashworth ကိုတော့မှ Newcastle စီလက်လွတ်ပေးထားရတာပါဒါပေမဲ့ Brighton ရဲ့ Sporting Stretcher ကအလုံးဝရှိုင်းနေမသွားဘူးဆိုတာကို Premier League ရာသီအဖွင့်ရလက်ကသက်သေခံလျက်ရှိနေပါတယ်။နာမည်ကြီး United ဟာသူတို့ရဲ့တစ်ချိန်ကအောင်မြင်မှုတွေအသက်သွင်းဖို့ဒီနှစ်ဘောလုံးရာသီမှာပုံစံတစ်မျိုးနဲ့ချိန်ကယ်လာခဲ့ပါတယ်။ Ferguson စတဲ့အနာယူချိန်ကဂန်ဝင်နီပြကြီးရဲ့လက်ညွန့်ချက်တွေနဲ့ဆက်လက်ရှောင်လန်းရမယ်ဆိုတဲ့ယုံကြည်ချက်တွေနဲ့အတူ David Moyes ကို The Chosen One လို့တင်စားကစတင်အကောင့်ထဲပေါ်ကြည့်ပေးမိလေမအောင်မြင်ခဲ့ပါဘူး။အဲဒီနောက်မှာသူတို့ရဲ့ချင်းကပ်ပုံနည်းပြဟာရီကိုပြောင်းလဲပြီးအသင်းသတင်းကိုတည်ဆောက်ရင် Philosophy ကအခြေခံကြရဲဆိုတဲ့ယူဆချက်နဲ့ Dutch နည်းပြ Louis van Gaal ကိုအခက်ခဲခဲ့ပေးမိလေအဆင်မပြေခဲ့ပြန်ပါဘူး။အဲနော် CV ကောင်းမိသားမော်ရင်ဟိုနဲ့ပြောင်းလဲလက်တွဲကြည့်ပြန်ပြီးမြေရှည်မကောင်ခဲ့သလိုအခြားဥရောပကလပ်တွေနေတူခင်မီအောင်အသင်းကိုကစားသမားဟောင်းကြီးတွေနဲ့တိဆောက်မယ်လို့ကြိုးစားခဲ့ပြန်ပြီးမြေလဲမျောလင်းချက်တွေနဲ့လက်တွဲကထပ်တူမကြခဲ့ဘူးဒီလိုအနေထားတွေကနေခင်မီပြီးဆွဲဆောင်မှုရှိတဲ့ကစားဟန်မျိုးတိဆောက်ပြထားခဲ့တဲ့အရစ်တဟိုင်းနဲ့နောက်ဆုံးမှလက်တွဲလာခဲ့တယ်ရသည်ကျချေစမ်းပွဲတွေတုန်းကရှာလက်ပိုင်းရာရောကစားဟန်ပိုင်းအရပရိသတ်တွေစိတ်ကျဉ်နှလောက်တဲ့အထိရှိခဲ့ရတာမို့ United ပရိသတ်တွေဟာဒီရသည်မှာအပြောင်းလဲတစ်ခုခုတော့မြင်တွေ့ရလိမ့်မယ်လို့မျှော်လင့်ချက်တွေအများကြီးထားခဲ့ကြတယ်ဒါပေမဲ့တကယ်လက်တွေ့မှာတော့ Premier League ကဘာကြောင့်ကမ္ဘာအကောင်းဆုံးဘောလုံးပြိုင်ပွဲဖြစ်နေတာလဲဆိုတဲ့သတ်မှတ်ချက်ကို Brighton ကစစောစစ်စီညွန်ပြလာခဲ့ပါတယ်အရီတဟဟာပထမဆုံးစတင်ကစားတဲ့ရာသီဖွင့်ပွဲစဉ် Old Trafford ကွင်းကြီးထဲမှာပဲအသင်းငယ်လေး Brighton ကိုရှုံးနိမ့်သွားခဲ့ပါတယ်။တဟာနီပြကြီး Ferguson Premier League အဖွင့်ပွဲရှုံးနိမ့်ခဲ့တဲ့ဒုတိယမြောက် United နီးပြဖြစ်မဲ့တန်းဝင်သွားခဲ့ရတယ်။ယခင်ကဒီမဲ့တန်းမျိုးကိုနယ်သာလန်ဝါယင်နီးပြကြီး Louis van Gaal လည်းကြုံခဲ့ဖူးပါတယ်။ဒီနေရာမှာချီးကျူးရမှာက United ကိုနှစ်ပွဲဆက်တိုက်အနိုင်ယူပြခဲ့တဲ့ Brighton ဆန်းဆောင်ရေးပါ။Brighton ကမနစ်တုန်းကဘောလုံးရာသီပြီးခါနီးမှာ United ကိုသူတို့ Ancient ပရိသတ်တွေရဲ့ရှေ့မှောက်မှာပဲ 4-0 ဆိုတဲ့ရလဒ်နဲ့အနိုင်ယူပြထားခဲ့ပါတယ်။အဲဒီမှာတန်းကသူတို့ရဲ့ Premier League ပြိုင်ပွဲသမိုင်းကြောင်းတစ်လျှောက်အကြီးမားဆုံးဂိုးပြတ်ရလဒ်နဲ့အနိုင်ယူပြခဲ့တဲ့မှတ်တမ်းဖြစ်စံချိန်တင်နိုင်ခဲ့ပါတယ်။ထူးခြားတဲ့အချက်ကိုပြောရရင်မကြာခင်ကမှ Club စံချိန်နဲ့ပြောင်းရွှေ့ခြင်းနဲ့ရောင်းချလိုက်တဲ့ဘယ်နောက်ခံလူမဲ့ Cucurella ဟာမနစ်တုန်းကတရားသီးမှာ Premier League တကူပဲသွင်းယူခဲ့ရပြီးအဲဒီသွင်းဂိုးက United ဘက်ကိုသွင်းခဲ့တာဖြစ်ပါတယ်။ကူကူရဲလာဘီဇူမာတို့အတင်းမှမရှိတော့ဒီတိုင်အောင် United အနိုင်ယူပြနိုင်တဲ့စွမ်းဆောင်ရည်ကိုပိုင်ဆိုင်ထားစေဆိုရာက Graham Potter က Old Trafford ကွင်းကြီးထဲမှာနောက်တစ်ချိန်သက်သေထူသွားခဲ့ပါပြီ။မင်းညာကနိုင်ပွဲမှာတော့သူတို့ကလပ်သမိုင်းကြောင်းတစ်လျှောက်နာမည်ကျော် Old Trafford ကွင်းကြီးထဲမှာပထမဆုံးချိန်အနိုင်ရတဲ့မတန်းဖြစ်ရေးထိုးသွားခဲ့တယ်။ဒါကြောင့် Brighton ဟာ United ကိုနှစ်ပွဲဆက်တိုက်အနိုင်ယူပြီးတခါမှမရဘူးတဲ့ထူးခြားတဲ့စံချိန်မတန်းမျိုးတွေကိုပိုင်ဆိုင်သွားခဲ့တာပဲဖြစ်ပါကြောင်းတင်ဆက်ပေးလိုက်ပါရစေ။ဟုတ်ကဲ့ပါကျမတို့ရဲ့တင်ဆက်ပေးမှုလေးကတော့ဒီမှာပဲပြီးဆုံးပါပြီ။နာတော်တာဆင်မီခဲ့ကြတဲ့အတွက်ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိလာပါရစေ။